ဖွဲ့တိုင်းကသူတို့ရဲ့ဂျွန်းနင်ဆရာတွေနဲ့အတူတူလေ့ကျင့်ခန်းလုပ်ဖို့ထွက်သွားတဲ့အချိန်တင်ဆက်ပိုင်းအဖွဲ့ကောင်းဆောင်တယောက်ပဲမရောက်လာသေးပဲနောက်ကျနေပါတယ်အဲဒါကြောင့်နာရူတိုကလည်းလက်ဆင်ပေးတဲ့အနေနဲ့ဘောပြက်ကိုတကားမှတင်ပြီးပေါ်တော်ထောင်ချောက်ဆင်နှံ့ပါတယ်ဆာစကဲကတော့ရွာမှာဟိုလာခဲ့ပြီးရင်အဆင့်မြင့်ဆုံးဂျွန်းနင် level ရှိတဲ့လူတယောက်ကအဲ့လိုပေါ်တော်ထောင်ချောက်ကိုမိမှမဟုတ်ဘူးလို့တင်နေတဲ့အချိန်မှာပဲရွာမှာတကြီးပြီးရင်အဆင့်မြင့်ဆုံးမှာဆိုတဲ့ဂျွန်းနင်ကနာရူတိုရဲ့ခပ်ပေါ်ပေါ်ထောင်ချောက်ကိုလွယ်လွယ်ပဲမိသွားပါတယ်မတ်စတာထားပြီးစပင်ထောင်ထောင်နဲ့ရှင်နိုဘီရဲ့နာမည်ကတော့ဟာတာကဲခခရှိပဲဖြစ်ပါတယ်ခခရှိကအချင်းချင်းရင်းနှီးလာအောင်မိတ်ဆက်ခိုင်းပါတယ်နာရူတိုကသူကြိုက်တာရာမန်ဖြစ်ပြီးမကြိုက်တာကတော့ခေါက်ဆွဲပြုတ်ရတဲ့အချိန်3မိနစ်ဖြစ်ပြီးသူ့ရဲ့အိမ်မက်ကတော့ပြပြလုံးကအတိမပြုတ်တဲ့ဟိုကကဲတယောက်ဖြစ်လာဖို့လို့ပြောပါတယ်ခခရှိကတော့ခေါင်းထဲမှာရာမန်အကြောင်းနဲ့ပြည့်နေတဲ့ကောင်ကဒီမန်းချက်ကောင်းနဲ့ကြီးပြင်းလာတာကိုသိလိုက်ရပါတယ်နောက်တစ်ယောက်ကတော့ဦးချီယာဆာစကဲဖြစ်ပြီးကြိုက်တာတွေမကြိုက်တာတွေမရှိပဲအိမ်မက်မဟုတ်တဲ့ရီမန်းချက်ကတော့ဦးချီယာမျိုးနွယ်စုကိုပြန်ထီထောင်ပြီးလူတယောက်ကိုတတ်ချင်တယ်လို့ပြောတော့ငဘောကောင်နာရူတိုကသူ့ကိုများပြောတာလားဆိုပြီးလဲကြည်ပါတယ်နောက်ဆုံးတစ်ယောက်ကတော့ဟာရူနိုဆာကူရာအလဲဖြစ်ပြီးကြိုက်တာဝါသနာအိမ်မက်အားလုံးကဆာစကဲဖြစ်ပြီးမကြိုက်တာကတော့နာရူတိုပဲဖြစ်ပါတယ်ခခရှိကလက်ပြန်ကြရင်တီးတန့်လေ့ကျင့်ခန်းတစ်ခုလုံးမှာဖြစ်ပြီးအဲ့လေ့ကျင့်ခန်းကကြာရှုံးနိုင်ခြေ66%လို့ပြောပါတယ်ဘယ်လိုကြားခဲ့မယ်ဆိုရင်တော့နင်ဂျာအကယ်ဒမီကိုပြန်ဖို့ခံရမှာဖြစ်ပါတယ်ဖန်ကြရင်မနက်စောစောဘာမှမစားလာခဲ့ဖို့ပြောပြီးသူ့ကိုလည်းရှိသမျှလက်နက်တွေနဲ့တိုက်ခတ်လို့ရတယ်လို့ပြောပါတယ်နောက်တစ်နေ့လေ့ကျင့်ရမယ့်နေရာကို3ယောက်သားဘာမှမစားပဲအစောကြီးသွားကြပါတယ်ပထမဆုံးနေ့မှာလည်းခခရှိဆန်ဆက်က2နာရီလောက်နောက်ကျပြီးမှရောက်လာပါတယ်တကယ်တော့ဒီနေ့လောက်ရမယ့်လေ့ကျင့်ခန်းကနေ့လယ်12နာရီမထိုးခင်ခခရှိလက်တွေကချူလုံးနှလုံးကိုအရယူရမှာဖြစ်ပါတယ်ပြည့်12နာရီအထိချူလုံးမယူနိုင်ရင်3ယောက်လုံးကိုတိုင်မှကျိုးနဲ့ချီပြီးထိမှတယ်ထမင်းစားပြမယ်ဆိုပြီးဘာမှမစားလာတဲ့3ယောက်ကိုပြောပါတယ်ချူလုံးကနှလုံးပဲရှိပြီးတယောက်တစ်လုံးပဲယူရမှာဖြစ်လို့အဓိပ္ပာယ်ကတော့3ယောက်တည်းကတယောက်ကသေချာဖို့ကြမှာဖြစ်ပါတယ်နင်ဂျာလက်နဲ့ကြိုက်တာ3ဝင်ရှိပြီးခခရှိကသူ့ကိုတတ်မယ်လို့မရည်ရတိုင်းအောင်မြင်မှာမဟုတ်ဘူးလို့ပြောပါတယ်အကူရာကဆရာအတွက်အနေအများကြောင်းပြောတော့နာရူတိုကလည်းဘောပြက်ကိုမရှောင်နိုင်တဲ့ဆရာကိုကျွန်တော်တတ်မိသွားမယ်လို့ပြီးအားချောင်းပါတယ်ခခရှိကလောကကြီးမှာပါရမီနေတဲ့ကောင်တွေကပဲအားကျကြတာဖြစ်ပြီးသူပြောတာနဲ့ဆလို့ရပြီးဗိတ်ကြီးကောင်လို့နာရူတိုကိုပြောပါတယ်ဗိတ်ကြီးလို့ပြောခံရတာမှကြိုက်တဲ့ဗိတ်ကြီးကောင်ကလည်းချက်ချင်းပဲခုနိုင်နဲ့ထုတ်ပြီးတိုက်ခိုက်ဖို့လို့တဲ့အချိန်မှာခခရှိကနာရူတိုရဲ့အနောက်ကိုချက်ချင်းရောက်သွားပြီးနာရူတိုကိုသူ့ရဲ့ခုနိုင်နဲ့ပြန်ထောက်လိုက်ပါတယ်ခခရှိကလည်းသူ့ကိုတက်ဖို့ရည်ရွယ်ပြီးတိုက်လို့နည်းနည်းတော့သဘောကျသွားပြီးစားလို့ပြောပြီးတာနဲ့အားလုံးလူစုခွဲပြီးလေ့ကျင့်ရင်ကိုစတင်ရင်းလိုက်နေပဲနာရူတိုမန်က Volume 1 Chapter 4ကအဆုံးသတ်ထားပါတယ်